แค่ลีเนี่ยก็ว่าติอ่ะก็กองลีเนี่ยก็แหละซีซั่นลีติอ่ะล่ะดิแค่ล่ะลีเค้าก็ RS ดิล่ะ FV ดิล่ะแล้วก็ใส่ละแต่กูอ๋อฮะนี่มาลีอ่ะสิงเกเว้ยแต่กูเนี่ยตู้ๆเว้ยกูเนี่ยอ๋อฮัลโหลอารมณ์เว้ยมิงลาว่ะดินี่ตะแทกก็รอดากาจีกาซีซั่นลีย้ายกูหมดด้วยอินอากันมาอยู่เนี่ยสรุปตากแค่ไล่ชาจ้ะအငယ်ချင်းတွေထင်ပါရဲ့အုပ်စုလိုက်လေးမြမလေးရဲ့အတွဲလေးအဖွဲလေးပေါ့နော်တွေ့ရဲ့သူတို့တစ်ချက်တော့မိမယ်ဒီကမတို့ကပရိုဂရမ်လေးတစ်ခုပေါ့နော်အချက်လက်လေးတစ်ခုလေးလုပ်နေရအဲ့ဒါလေးပေါင်ဝင်ပေးလို့ရမလားလို့ပါရပါတယ်ရပါတယ်ဘလို့လဲတငယ်ချင်းတွေလားတငယ်ချင်းတွေဟုတ်တငယ်ချင်းတွေအဲ့တော့ဒီနေ့ကမကစီစဉ်လေးနော်ဗျာကာကြီးအကလို့ခေါ်ရဲအဲ့ဒါဘာလဲဆိုတော့ trending ဖြစ်နေတဲ့အကလေးတွေကို challenge like for the season ဒီလိုအဲ့ challenge ဆိုရင်အောင်သွားရဆိုရင်မတို့ဘက်ကနေပြီးတော့ဒါဆူလက်ဆောင်တွေပေးမဲ့စီစဉ်လေးရှိရဲ့အဲ့တော့အဲ့ဒါလေးညာစိတ်ဝင်စားလားမသိဘူးအဲ့ challenge ဆိုရင်အမပြောပြမယ်လိုင်းဘုံမှာ trending ဖြစ်နေရဲ့ဟောလေး challenge လေးသိလားဒီ challenge လေးအတွဲလေးနဲ့ကွာသိရောကိုကောင်လေးနဲ့ကွာတဲ့စီစဉ်လေးသိရောလားဒီ challenge လေးကလေးကလွယ်လွယ်လေးအမလည်းသင်ပေးမယ်ကွာဒီလားတော့ဝင်ပေးမလား challenge လေးခေါ်ဖို့စိတ်ဝင်စားလားစိတ်ဝင်စားပါ Okay okay ရိုးရိုးလေးပဲရှိရဲ့သိတော့လေးဒီလိုရှိ Kiss me လဲ့တယ်လဲ့တာရိုးရိုးနဲ့လဲ့ရညီမလေးစိတ်ပြေသူတို့လဲ့ရရပါဘာဖြစ်လဲ့ပြီးလို့ရှိ Happy birthday လဲ့တာတာမမီလောက်လားရှင်လေးဖွင့်ပါမယ်ຢາລີတော်တော်နီးစက်တော်တော်တော်လေဘလို့ဘလို့ထင်လဲတကယ်ချင်းကလားကောင်းပါရဲ့ကောင်းပါရဲ့ဘလို့တင်လဲကောင်းပါရဲ့ကောင်းပါရဲ့โอเคပါအဲ့တော့အမကဒါကျေးဇူးတင်တဲ့အနေနဲ့ဒါကလာလဲတော်တော်လေးကိုအဆင်ပြေရယ်ကွာအဲ့တော့ဒါတော့တခါတော့ကစီကျင်းခွေလေးချိမြစ်ပေးပါမယ်စီကျင်းခွေလေးပါကျေးဇူးတင်ပါတယ်ညီမလေးစီကျင်းလေးပါဗျာညီမလေးတို့လည်းကျေးဇူးများတင်ပါတယ်ညီမလေးရယ်အဆင်ပြေပါကြီးတခါတော့နောက်ထပ် target ထက်ရှာပဲလိုက်ခက်လိုက်ခက်โอ้ดิมาตะแทปัชาเน่เนี่ยแล้วเสร็จอต้วยลีหลูรอทินาเว้ยตะเงินจี้ล่ะอต้วยลีล่ะรอไม่ติดว่ะอต้วยเอ่อฉีนี้ลีอัจฉะต้อมให้จี้โอเว้ยโอเคมิงลาว่ะกูเนี่ยมาอะกูญาติพวกเราอ่ะกาจีกะဆိုတဲ့အစီအစဉ်လေးဒီရက်ပိုင်းမှာ trending ဖြစ်နေရဲ့အဲ့လိုကလေးတွေပေါ့အဲ့ဒါလေးကို challenge ဆော်ပြီးတော့ like ခိုင်းတာတကယ်လို့ရရတယ်ဆိုလို့ရှိရင်ညီမတို့ဘက်ကနေပြီးတော့ဒါစုချင်းခွေပြန်ပေးမဲ့အစီအစဉ်လေးလည်းရှိရဲ့စိတ်ဝင်စားလားမသိဘူးဗျာလေးစိတ်ဝင်စားအကိုကပါโอเคอ่ะตัวญาติมาอะกะหัวเลียวพ่นปะไปมั้ยดาวเออเนี่ยออกกะดาเลี้ยงโบตะคู่จะเอาวะลูกซิงเกิลล่ะอ่ะซิงเกิลเออซิงเกิลเอาป่าวอะกูอ่ะอ่ะအားစီဝါလီအဲ့ဒါတရှင်းလေးဖွင့်ပေးမယ်နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟာစီစာကြဟာပီးအေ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 းနိုင်ရောပေါ့နော်တငယ်ချင်းကိုယ်တိုင်ကတော့တရားပေးနေပြီဆိုတော့ဘယ်တက်နိုင်ပြလဲလीเนาะအဲ့တော့တခြားတို့ကစူးကျင်းခွေလေးပေးမဲ့အစီအစဉ်လေးပါကျေးဇူးတင်ပါတယ်အခုအစီအစဉ်လေးမှာပါဝင်ပြီးတော့အမလည်းကျေးဇူးအများကြီးတင်ပါတယ်ကျေးဇူးပါဆိုတော့ဒီနေ့တခြားတို့နောက်ထပ်ညီမလေးနှစ်ယောက်ကိုထည့်ရထားတယ် challenge ခေါ်ဖို့နှစ်ယောက်က RS ဒီလား FV ဒီလားဘာသာဆိုင်ရာတဲ့ကိုအာဟာညီမလေးရောအစီအစဉ်ရယ်ပဲတဲ့ကိုနေတယ်တူတူပဲကိုနဲ့ဩဆိုတော့အခုအမတို့ကဒါကာဂျီကဆိုတဲ့အစီအစဉ်လေးကိုရိုက်ကူးရေးလုပ်နေတာအဲ့ဒါလေးကဘယ်လိုလေးလဲဆိုတော့ဒီရက်ပိုင်းအတွင်းမှာ trending ဖြစ်နေတဲ့ dance လေးတွေအကလေးတွေကို challenge ခေါ်တဲ့အစီအစဉ်တကယ်လို့ဒီ challenge လေးကိုအောင်မြင်သွားလို့ရှိရင်အမတို့ဘက်ကစူးကျင်းဝင်ပေးမဲ့အစီအစဉ်လည်းရှိရဲအဲ့ညီမလေးတို့ပါဝင်ဖို့စိတ်ဝင်စားလာလို့စိတ်ဝင်စားပါတယ်ဆိုတော့စိတ်ဝင်စားရဲဆိုတော့တခြားကအကလေးပြလိုက်တော့နော်လေးပဲမှတ်မိပါလေအကရတယ်မှာ
นาลีบาไอซีบาทีเลยป้องยังตรงไหนอ่าไอ้ยันต่อเลยไอ้ยันต่อเลยตะเกียบต่อเลยจ้ะหลือเจ๊สุบาเจ๊สุบาไลท์ขึ้นมาเนาะเชลเซ่มาไปเรียนเลยเจ๊สุบาน่ะญาติมาเลย2รอบ2รอบสุดแล้ว1รอบเจ๊สุบาได้ญาติมาหลือซีซั่นนี้มาพาไปแล้วเจ๊สุบาญาติมาแกทีนี้มาတော့ตะทาโรกาจีกาซีซั่นนี้เชลเซ่ขอแก่ดาบ่เนาะโกอ่ะเว้ยติอ่ะล่ะยังต่อนี่หลูล่ะไม่ติอยู่ยินแน่หลูล่ะไม่ชื่ออยู่ว่ะပြောจินน่ะอะแลสรุปทีนี้กาจีกาซีซั่นนี้ก็တော့ဒီรอบเนี่ยเว้ยยันหน้าไล่ไปมั้ยรอบป้ายนี่มาแลဘယ်လိုမျိုးแทสเชลเลนจ์นี่ก็ถ้าท่านนี่ก็เชลเลนจ์ขอตั้วอูเลยสรุปสักทีไปจ้ะครับสรุปพูดแล้วเปลี่ยนจ้ะมั้ย